မြို့သားညီညွတ်ရေးအစိုးရ NUG ရဲ့ပြည်သူ့တော်လှန်ရေးစစ်ပွဲစတင်မယ်လို့ကြေညာချက်ထုတ်ပြန်ပြီးနောက်ပိုင်းတော်လှန်ရေးရဲဘော်တွေနဲ့အာဏာသိမ်းစစ်ကောင်စီတပ်တွေရဲ့တိုက်ပွဲတွေဟာမြန်မာနိုင်ငံအနှံ့အပြားပုံမှုဖြစ်ပွားလာနေတာကိုတွေ့ရပါတယ်။ကင်းနီဒေသဖြစ်တဲ့ကယားပြည်နယ်နဲ့ရှမ်းပြည်နယ်တောင်ပိုင်းချင်းပြည်နယ်ကရင်ပြည်နယ်ကချင်းပြည်နယ်တနင်္သာရီတိုင်းနဲ့စကိုင်းတိုင်းစတဲ့ဒေသတွေမှာတန်းတားလက်ကိုင်အဖွဲ့တွေနဲ့ဒေသခံ PDF တို့ပူးပေါင်းပြီးစစ်ကောင်စီတပ်ဖွဲ့တွေနဲ့တိုက်ပွဲတွေဖြစ်ပွားခဲ့သလိုစစ်ကောင်စီတောက်တိုင်းတွေကိုလည်းပြစ်မှတ်ထားတဲ့မိုင်းခွဲတိုက်ခိုက်မှုတွေပုံမှုဖြစ်ပွားလာခဲ့ပါတယ်။ဒီရက်ကြောင့်မြန်မာနိုင်ငံရဲ့ပြည်တွင်းအခြေအနေဟာစစ်ပွဲပုံစံမျိုးပြောင်းလဲလာပြီးဖြစ်တဲ့အတွက်ရှေ့လာမယ့်ကာလတွေမှာပြည်သူတွေအနေနဲ့တိုက်ပွဲဝင်တဲ့တော်လှန်ရေးရဲဘော်တွေကိုကူညီလာတဲ့အပြင်ကိုယ့်ရဲ့လုံခြုံရေးကိုလည်းဂရုပြုဆောင်ရွက်ဖို့လိုတယ်လို့နိုင်ငံသူတွေတူတူဖြစ်တဲ့ဦးတမောင်တန်းကပြောပါတယ်။သဘောတူညီချက်ဆိုတာကနော်တပ်မတော်နဲ့နော်အရာသိန်းတာကိုစတင်ညာတဲ့အင်အားစုတွေချာမှာနော် EA ဝင်ပါပဲပေါ့ဘောတူချက်မရဘူးဆိုလို့ရှိရင်ပြည်ပကတ်တွေနဲ့ပြောတည်တဲ့ခရီးကိုရှော့ရတယ်လို့ထင်တယ်เนาะပြည်ပြင်းစစ်ပေါ့ပြည်ပြင်းစစ်ကအရင်နှုံးနဲ့ရတယ်ရှိတယ်အခုကပို့ပြီးတော့ပြန့်နှံ့လာမဲ့လက္ခဏာတွေပြန့်နှံ့လာတယ်ပေါ့လေเนาะလက္ခဏာတွေ့နေရတဲ့အဆင့်ကမဟုတ်တော့เนาะအဲ့တော့ဒီတိုင်းပဲသွားလိုက်မယ်ထင်တယ်လည်းငါတိုက်ပွဲတစ်ခုလဲကိုဝေမိဆိုရင်ဝင်သွားပြီဆိုလို့ရှိရင်တော့เนาะလည်းငါတိုက်ပွဲရဲ့ဘေးထွက်ဆိုးကျိုးတွေအများကြီးကျွန်တော်တို့ခံစားရမှာပါเนาะခံစားကြရမယ်အဲ့တော့ဟိုမရှောင်မလွှဲနိုင်တော့ဘူးဒါကเนาะပေးဆက်ကြတော့မရှိဘူးကျွန်တော်တို့ပေးဆက်ကြရမှာမြန်မာနိုင်ငံမှာတွဲဆောင်ဆွေးနွေးညှိနှိုင်းတဲ့နိုင်ငံရေးဆွေးနွေးပွဲလမ်းကြောင်းကိုတွားလို့မရတဲ့အခြေအနေကြောင့်လက်လက်ကိုင်လမ်းစဉ်ကိုရွေးချယ်သွားတာဖြစ်တယ်လို့ထင်မြင်ကြောင်းရှေ့ဆက်ပြီးတိုက်ပွဲတွေပုံမှုမြပြတာပါဖြစ်တယ်လို့ရခိုင်မျိုးသားပါတီဥက္ကဋ္ဌဦးတထွန်းလာကပြောပါတယ်။မြန်မာနိုင်ငံမှာကတွဲဆောင်ဆွေးနွေးတဲ့နိုင်ငံရေးယဉ်ကျေးမှုမျိုးမရှိတဲ့အခုလိုပုံစံမျိုးဖြစ်ရတဲ့တဖို့ဖြစ်နေတယ်။မတိုက်ပွဲတွေမြလာနေဆိုရင်အဒီကတော့ကပြည်သူတွေကတော့စစ်ပွဲဆိုတော့ကောင်းတာမဟုတ်ဘူးလေနိုင်ငံရေးနေလိုက်ရပြည်ရှင်တို့များတဲ့ခါမှအဲဒုတိယကိစ္စလို့အဲ့လိုပြောကြတော့အဲ့လိုပေါ်ပေါက်တယ်အနာသိစစ်ကောင်စီကိုစန့်ကျင်တော်လှန်တဲ့ပြည်သူနဲ့ပြည်သူအစိုးရအနိုင်ရနိုင်တဲ့အခြေအနေရှိသလိုဘယ်ဘက်ကမှအသာမရပဲလက်ရှိနေတာတိုင်းနိုင်ငံရေးကိုယ်တိုင်တည်တဲ့အခြေအနေမျိုးဖြစ်သွားနိုင်တယ်လို့ချင်းမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီအထွေထွေတွင်ရင်မှုစတိုင်းပီပီကအမှတ်ချက်ပေးပါတယ်ပြည်သူနဲ့ပြည်သူအစိုးရဖက်က NGO ဖက်က CRPS ဖက်ကအနိုင်ရသွားမယ်ဆိုတဲ့ဖြစ်နိုင်ရှိတခုနတ်စကားဖက်ကလည်းမနိုင် NGO ဖက်ကလည်းမနိုင်တစ်ခုစလုံးအားပြိုင်ဖို့ဟာဒီတိုင်းနဲ့တွားပြီးတော့ political paralysis လို့ခေါ်တယ်နိုင်ငံကြီးကိုယ်တန်းပြေးသွားတဲ့ပုံစံမျိုးဖြစ်သွားနိုင်တယ်အားလုံးတတိရှိကြဖို့လိုအပ်ပါတယ်သတိရှိကြပါအဲ့လိုပဲပြောစင်ပါတယ်ဆရာရှင်တွေကိုပြည်သူတွေအနေနဲ့လှဲနေလင်အောင်မြင်းဆောင်မကြံစန့်ကျင်တော်လှန်ကြဖို့မြို့သားညီညွတ်ရေးအစိုးရကစက်တင်ဘာလ9ရက်နေ့မှာကြေညာခဲ့တာပါဒီကြေညာချက်အပေါ်မှာတိုင်းဒေသလက်နက်အဖွဲ့တွေကချိုးဆိုကြောင်းထုတ်ပေါ်ပြောဆိုခဲ့ပြီးဆရာရှင်စနစ်ကိုတိုက်ထုတ်သွားမယ်လို့ပြောဆိုခဲ့တာလည်းရှိနေပါတယ်ခင်ဗျာအုပ်ချုပ်ရေးကိုတနိုင်ငါလုံးအတိုက်အတာဖြင့်လှဲနေလင်အောင်မြင်းဆောင်မကြံတွန်းလှန်တိုက်ဖြတ်ကြပါ